အလုံးမဲမင်္ဂလာပါကျွန်တော်နာမည်ထလင်းသူဖြစ်ပါတယ်ကျွန်တော်တို့ဟိုဟာကကျွန်တော်တို့အရင်ဗီဒီယိုမှာကအဒီ user list ကကျွန်တော်တို့အဆင်ပြေသွားပြီเนาะအဲ့ကျွန်တော်တို့စပြီးတော့ create user ကိုစပြီးသွားမယ်အခုကျွန်တော် create user ဆိုတဲ့ဟာကိုကျွန်တော်နှိမ့်လိုက်တဲ့ခါကျရင်လွတ်တော့လွတ်သွားတယ်ဒါပေမဲ့ကျွန်တော်တို့ညွှန်းထားတယ်ကျွန်တော်တို့ဟိုဟာဒီ play file ပေါ့เนาะ view file ကျွန်တော်လွဲနေရေเนาะခုနလိုပဲလေကျွန်တော်တို့ဒီ admin list မှာဟိုဟာ user list မှာဟိုဟာမှာတော့မျိုးပဲမှာနေတယ်เนาะ rock ကတော့မှန်တယ်ဒါပေမဲ့ညွှန်းထားဟာမားနေရတယ်เนาะ။အော်မားနေရဆိုတော့အဲ့ဒါကျွန်တော်တို့တစ်ချက်သွားစစ်ကြည့်အောင်เนาะ။ချက်သွားစစ်ကြည့်မယ်ဆိုတော့ကျွန်တော်တို့ဒီမဲ့ခုနကကျွန်တော်တို့ဒီ in dash နဲ့ဒီ asset ကြီးရတော့ပြီးသွားပြီ။အခု create မှာဆိုရင်ဒီမဲ့ကြည့်လိုက်ကျွန်တော်တို့အဲ admin လို့တုံးထားတဲ့ဟာကိုကျွန်တော်ဖြတ်လိုက်မယ်။ဟုတ်ပြီ။ပြီးပြီဆိုရင်ကျွန်တော်တစ်ခါတည်းပဲ store drop ပါတစ်ခါတည်းလိုက်ပြင်လိုက်မယ်လीเนาะ။အဲ store drop လည်းကျွန်တော်တစ်ခါတည်းလိုက်ပြင်မယ်ဆိုတော့ဒီကောင်းလေးကိုပြင်လိုက်မယ်။အဲ sorry ကျွန်တော် admin ဆိုတဲ့ဟာလေးကိုလိုက်ဖြုတ်လိုက်မယ်เนาะ။ကျွန်တော်အခုကမိတ်ဆွေတို့ကဒီအမှန်ကကျွန်တော်ဇက်တိုက်ဒီ admin ဆိုပြီးရှာလိုက်ပြီးအကုန်လုံးလိုက်ပြီးတော့ပြင်လိုက်လို့ရတယ်ဒါပေမဲ့နားမလည်ပါဆိုတော့တဆင်ချင်းတွေသွားပေးနေရတယ်နော်အဲ့တော့ကျွန်တော်ဒီမှာ store user ဆိုပြီးကျွန်တော်လုပ်ထားလိုက်မယ်ဒီ store user ဆိုတဲ့ဒီ request ကကျွန်တော်မဆောက်ရသေးဘူးနော်ဒီကြရင်ဆောက်မယ်ဒီနေရာမှာကျွန်တော် admin ကိုဖြုတ်မယ်နောက်ဒီမှာလည်းကျွန်တော် admin ကိုဖြုတ်လိုက်မယ်နော် okay အဲ့တော့ကျွန်တော်ရပြီဒါပေမဲ့တချို့ဟိုဟာ feed တွေကရလာမြတ်အချက်ပြန်ကြည့်အောင်မကျွန်တော်တို့ဒီမှာuser က name email phone passwordအတူတူပဲအဲ့ဒါ admin user နဲ့ခက်စင်စင်ပဲ name email phone အတိက password က password ကလည်း password ကို save ဖို့အတွက်လုပ်ရမယ်ပြီးပြီဆိုရင် list pay ကိုပြန်ပြီးတော့ redirect ပြန်မယ်လीနော် okay အဲ့တော့ကျွန်တော်ဘာဆောက်ပေးဖို့လိုလဲကျွန်တော်တို့ဒီမှာ store user ဆိုရယ် request ကိုဆောက်ပေးဖို့လိုတယ်ဆောက်ပေးဖို့လိုတာဖြစ်တဲ့အတွက်ကျွန်တော်သွားပြီးတော့ဟို sorry ကျွန်တော်ပြောသွားလဲအောက်က terminal တစ်ချက်ဖွင့်လိုက်မယ်တစ်ချက်ဖွင့်လိုက်ပြီးကျွန်တော်ပြီးပြီ artisan mesh requestโอเคအဲ့တော့ကျွန်တော်တင်မယ် baby artisan mesh request ဆိုပြီးတော့ store user ဆိုပြီးကျွန်တော်ဆောက်လိုက်မယ်เนาะအဲ့တော့ကျွန်တော် request file ရပါပြီရပါပြီဆိုတော့ကျွန်တော် request file ပြန်မှရှိရလဲဆိုတော့အဲကျွန်တော်တို့ဒီ app တွေက http တွေက request တွေမှရှိရတယ်เนาะအဲ့မှာကျွန်တော်တို့အဲ store user ဆိုပြီး request ရပြီအဲ့ဒီနေရာမှာကျွန်တော်သွားပြီး true လို့ပြင်လိုက်မယ်ဟုတ်ပြီเนาะ rule ကလည်းပုံမှန်အတိုင်းပဲလေကျွန်တော် rule ကဘယ်လိုပဲသတ်မှတ်ပါလဲကျွန်တော်တို့ admin user က rule နဲ့ accessible ပဲလေเนาะအဲ့တော့ကျွန်တော်ပြန်ပြီးတော့တစ်ခါပြန်မရေးတော့ကျွန်တော်တို့ဒီမှာcopy ကူပြီးတော့ပဲထည့်လိုက်တော့မယ်နော်အဲ့တော့ကျွန်တော်ဒီမှာသွားပြီးကြည့်လိုက်မယ်ဆိုရင် name ရယ် email ရယ် phone ရယ် password တွေကဒါကျွန်တော်ပုံမှန်တိုင်းပဲအဲ name နဲ့ require ဖြစ်ရမယ် email phone password တော့ require ဖြစ်ရမယ်အဲဒီ phone နဲ့ဟိုဟာနဲ့ကတော့ဒီ email နဲ့ကတော့ကျွန်တော် unique ဖြစ်ရမယ်နော်အဲ့တော့ဒီမှာ unique ဖြစ်တဲ့နေရာမှာ set ထားရနေမယ် admin ဆိုတဲ့ဟာပါနေတယ် table name ကချင်းသွားပြီးပါလဲဆိုတော့ကျွန်တော် user table ဖြစ်သွားပြီနော် okay အဲ့ဆိုကျွန်တော်ပြီးသွားပြီနော်ပြီးသွားပြီဆိုရင်ကျွန်တော်တို့အခုပြန်ပြီးတော့ဒီကောင်လေးကိုခဏပြန်ပေးထားမယ်ဒီကောင်လေးကိုလည်းခဏပြန်ပေးထားမယ်အဲ့တော့ဒီမှာလာပြီးတော့ကျွန်တော်တို့ store user ဆိုတဲ့ကောင်ကိုကျွန်တော်ဒီမှာချင်းလိုက်ပြီးဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော် import လုပ်ပေးလို့ရတယ်เนาะ import လုပ်မယ်ဆိုတော့ကျွန်တော်ဗာလဲ use တဲ့က use ဆိုပြီးတော့ app တဲ့ကပေတဲ့ကလည်း http တဲ့က request မှာ app ပါရယ်เนาะ request တဲ့ကဗာလဲ store user okay ရပြီเนาะအဲ့တော့ရပြီဆိုကျွန်တော်အဆင်ပြေသွားပြီအဆင်ပြေသွားဆိုကျွန်တော်ပြန်ပြီးတော့အဲဒီ share UI မှာပြန်ပြီး refresh တစ်ချက်ပြန်လုပ်ကြည့်အောင် okay refresh တစ်ချက်လုပ်ကြည့်တာကျွန်တော်အဆင်တော့ပြေတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာဒီစာသားလေးကျွန်တော်မချင်းရသေးဘူးဒီ create admin user ဆိုတဲ့စာသားလေးကျွန်တော်မချင်းရသေးဘူးအဲ့တော့တွားပြီးတော့ချင်းမယ်လေနော်ကျွန်တော်တို့ဒီမှာအဲ create page ကိုတွားချင်းမယ်ဒီ user တဲ့ကဒီ create page ဒီမှာတွားပြီး admin ဆိုတဲ့စာသားလေးတွားဖြုတ်မယ်လေနော်ကျွန်တော်ကဟိုဘက်ကရင် copy ကူးပြီးထားဖြစ်တဲ့အတွက်ဒီ admin user ဆိုတဲ့ admin ဆိုတဲ့စာသားလေးကလိုက်ပါနေရလေနော်အဲ့တော့ admin ဆိုတဲ့စာသားလေးမနာရှိသေးလေဒီအောက်ကဒီကောင်လေးလည်းပြင်ပေးရမယ်နောက်ပင်နာရှိသေးလေအဲဒါပဲလေနော်ဒါပဲလေဆိုโอเคအဲ့တော့ရပါပြီအခုသွားပြီးကျွန်တော်ပြန်ပြီးတော့ refresh တစ်ချက်လုပ်ကြည့်မယ်အဲ create user ဆိုပြီးတော့ဖြစ်သွားတယ် create user ဆိုဖြစ်သွားတယ်ပေါ့နော် okay အဲ့တော့ဒါကိုကျွန်တော်သွားပြီးတော့အခု confirm ဆိုပြီးတော့ cloud ကိုနှိပ်ကြည့်မယ်ဆိုရင် validate တွေလည်းအလုပ်လုပ်တယ် name တွေ email တွေ phone တွေ password တွေလည်း require ဖြစ်တယ်နေနော်အဲ့တော့ကျွန်တော်သွားပြီးတော့ဖြန့်တီးကြည့်အောင်မောင်မောင်ဆိုပြီးတော့ဖြန့်တီးကြည့်မယ်မောင်မောင် @gmail.com ထပ်ပြီးတော့ဖုန်းနံပါတ်ကတော့013 013 013 013နော်ဖြန့်တီးကြည့်မယ် password ကလည်းကျွန်တော် 013 013 013 ဖြန့်တီးကြည့်မယ်ဟုတ်ပြီနော်အဲ့တော့ confirm ခလုံးနဲ့လိုက်မယ်နှိမ့်တဲ့ခါကျရင်ဘယ်တဲ့ကိုရောက်သွားမှာလဲဆိုတော့ user table တွေကို data ရောက်သွားမှာလीเนาะအဲ့ကျွန်တော် confirm နဲ့ကြည့်လိုက်မယ် okay အောင်မြင်သွားတယ်ဒီမဲ့ redirect ပြန်လာရေးလည်းမှန်တယ်ဒီတော့ဒီမဲ့ tools message တွေပြထားတာလည်းမှန်တယ်အဲ user list မှာလည်းကျွန်တော်တို့ဒီမဲ့ data တွေပြထားတာလည်းမှန်တယ်လीเนาะအခုသွားပြီးတော့ table တွေကိုတစ်ချက်သွားကြည့်မယ်ဆိုရင်လည်းဒီမဲ့ user ကရောက်လာတယ် password တွေပါရီကလည်း hash out ပြီးတော့ဝင်လာတာမှန်တယ်အကုန်မှန်တယ်လीเนาะအဲ့တော့ဒါဆိုရင်ဒါက create user အတွက်အဆင်ပြေသွားပြီပေါ့လीเนาะokay အဲ့တော့ရပြီကျွန်တော်ဒါဆိုရင် create user အတွက်ကျွန်တော်ပြီးသွားပြီအဲ့တော့နောက်ထပ်ကျွန်တော်တို့ဘာဆက်လုပ်ရမလဲအဲ create user ပြီးသွားပြီဆိုတော့နောက်ထပ်ကျွန်တော်တို့ဒီ user တယောက်ချင်းစီကို edit လုပ်ဖို့အတွက်
lula bian mi le no okay aso chano add lut daw naw pyu ma chano sat twa lai ma le no a lo chesu tin ma le.